ချကောက်ပွဲကာလအတွင်းမှာပြည်သူတွေထိတိမှုများခဲ့ပြီးကိုဗစ်ကူးစက်မှုပြန်လည်မြင့်တက်လာတာကြောင့်နိုဝင်ဘာ20ရက်နေ့ကစပြီးဒီဇင်ဘာ5ရက်နေ့ထိအပြစ်မထွက်ဘဲအိမ်ထဲမှာနေဖို့အစိုးရကမေတ္တာရက်ခံထားပါတယ်။နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကတော့ဒီအခြေအနေအတွက်အကောင်းဆုံးကြိုတင်ပြင်ဆင်ထားတယ်လို့ပြည်သူတွေကလည်းပြင်ဆင်ဖို့လိုကြောင်းနိုဝင်ဘာ20ရက်နေ့မှာပြည်သူတွေကိုပြောပါတယ်။အဲကျမတို့ခံမှန်းတဲ့အတိုင်းပဲပေါ့နော်ကိုဗစ်နဲ့ပြန်ပြီးတော့ပြန်ပွားမှုကများလာပါတယ်ဒါတွက်လိုက်မယ်ဆိုလို့ရှိရင်ရွေးကောက်ပွဲပြီးကာလနဲ့အခုအထိဆိုလို့ရှိရင်တစ်ပတ်ဆယ်ရက်ဆိုတော့ဒါစနေတဲ့သဘောပါပဲနောက်တစ်ပတ်လောက်ဆိုရင်နည်းနည်းပို့ပြီးတော့လည်းမြင့်လာနိုင်တဲ့အခြေအနေရှိပါတယ်ဒီဟာအတွက်လည်းကျမတို့ကျမကြီးနဲ့အားကစားဝန်ကြီးဌာနကနေပြင်ဆင်ထားပေးတာပါပြည်သူတွေကလည်းပြင်ဆင်ထားဖို့လိုပါတယ်ကျမထပ်ပြီးတော့သတိပေးချင်တာကတော့ယောဂလက္ခဏာရှိတယ်ဆိုလို့ရှိရင်ဆေးရုံကိုမြန်မြန်သွားစေချင်ပါတယ်ဆေးဟိုတဲရမှာကြောက်လို့မသွားကြဘူးဆိုပြီးတော့အဲ့ဒီလိုသတင်းတွေလည်းကျမတို့ကြားရတယ်။ဒီအသေးပြောက်ရှိတဲ့ဟာတော်တော်များများမှာပေါ့နော်။ဝယ်လို့နှိမ့်ဆက်ရောက်သွားတဲ့လူတော်တော်များများဟာဆေးဟုန်တက်တာနောက်ကျတယ်လို့ကျမတို့နားလည်ပါတယ်။ဒါတော့စောစောစီးစီးတက်ဖို့ဟာအင်တာမအရေးကြီးပါတယ်။ရန်ကုန်တိုင်းတစ်ခုလုံးဒီပါအိမ်ထဲမှာပဲနေဖို့ stay at home အစီအစဉ်ကြီးညာထားပေမဲ့ရေကောက်ပွဲနေ့အတွက်ပြည်သူတွေမဲပေးနိုင်အောင်ဖိရှော့ပေးခဲ့ပေမဲ့ရေကောက်ပွဲပြီးနောက်ပိုင်းမှာပြည်သူတွေလိုက်နာမှုအားနည်းလာတာကြောင့်ထမှန်မေတ္တာရက်ခံလိုက်တာလည်းဖြစ်ပါတယ်။အတင်းအကျပ်ဖိအားမပေးဘဲမေတ္တာရက်ခံတာကောင်းပေမဲ့မိသားစုစောင့်နေအရာအပြင်ထွက်သွားလာနေရကြောင်းမြို့တော်မြို့နယ်မှာနေထိုင်တဲ့ကိုအောင်ကျော်ထေးကဆိုပါတယ်။မေတ္တာရက်ခံတာကောင်းပါတယ်။မေတ္တာရက်ခံတယ်ဆိုတာလေသူကအတင်းအကျပ်ဖိအားပေးတာမှမဟုတ်ဘဲနဲ့ဟုတ်တယ်မလား။ဒါစီကန်းဟွာဖြစ်ဖို့တော့ကိုဗစ်အတွက်ကိုဒီယောဂအတွက်ကိုသူကတင်ကြပေးထားတာပေါ့။မေတ္တာရက်ခံတဲ့အတိုင်းပဲကိုကတော့အိမ်ထဲမှာနေလို့တော့မရဘူးပေါ့နော်။အိမ်ထဲမှာတော့နေလို့တော့မရဘူးသွားလာနေရတာပဲလှုပ်ရှားနေရတာပဲလှုပ်ရှားမှာပဲမိသားစုစိုင်းနေရအစီအစဉ်တာပဲနိုဝင်ဘာ20ရက်နေ့ညနေပိုင်းထုတ်ပြန်ချက်အရမြန်မာနိုင်ငံမှာကိုဗစ်ရောဂါကူးစက်ခံရသူ 16,414 ဦးထိရှိပြီးပျောက်ကင်းသူ 96,601 ဦးနဲ့တည်ဆုံးသူ 1,695 ဦးထိရှိပါပြီအိမ်ထဲမှာပဲနေရင်စီးပွားရေးအနေနဲ့ထိခိုက်နိုင်ပေမဲ့အစိုးရရဲ့မေတ္တာရက်ခံချက်ကိုလိုက်နာစေခြင်းကြောင့်ဦးလန်းမြင့်ကဆိုပါတယ်နာထားခိုင်းအိမ်ထဲမှာနေထိုင်ခိုင်းတာကစူရအတွက်ပြည်သူလူထုကိုချစ်လို့ပြည်သူလူထုကိုတနာလို့ယောဂဝင်သွားလို့ရှင်တိမ်လုံးကိုခေါ်ပြီးတော့ round down လောက်အောင်มาစိုးလို့အိမ်မှာနေထားပါမဖြစ်ရင်ကောင်းမနာပေါ့ဖြစ်လာတဲ့အချိန်ကျလို့ရှင်ပို့ပြီးစိုးသွားမှာမဟုတ်လို့အန္တရာယ်ကြုံလာမှာမဟုတ်လို့စိုးရတားခြင်းဖြစ်တယ်ဒါကိုခွင့်လွှတ်ကြပါလို့အဘကသတိပေးတာပါနိုင်ငံတော်တမင်ငါပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကတော့ကျမယုံကြီးဌာနရဲ့ထုတ်ပြန်ချက်တွေကိုလိုက်နာဖို့ပြည်သူတွေကိုတိုက်တွန်းထားပါတယ်။အဲ့တော့ကျမတို့ကျမယုံကြီးဌာနကလည်းဗန်ကြားချက်ထုတ်ထားပါတယ်ဒီအချိန်မှာအထူးကိစ္စိုက်ဖို့လိုတယ်ဒါကြောင့်မလို့ဖြစ်နိုင်လို့ရှိရင်အပြင်မထွက်ပါနဲ့အိမ်မှာပဲနေပါနောက်ပြီးတော့ mask တို့ဖြစ်နိုင်လို့ရှိလို့ရှိရင် face shield ပေါ့နော် mask အရှေ့အကာပါတက်ပါဆိုပြီးတော့ပန်ကြားထားတာရှိပါတယ်အဲ့ဒါလည်းဖြစ်နိုင်လို့ရှိလို့ရှင်နှစ်ခုစလုံးကိုတတ်စီခြင်းပါတယ် mask နဲ့တတ်စီခြင်းနဲ့အပြင်ကလည်းတတ်စီခြင်းနဲ့ face shield လည်းတတ်စီခြင်းနဲ့အထူးဖြင့်ပေါ့နော် stay at home မျိုးတွေဟိုဖြစ်ယောဂဖြစ်ပွားမှုများတဲ့နေရာတွေမှာဒီလိုလုပ်စီခြင်းပါတယ်နောက်တစ်ခုကဟိုကျမတို့ယောဂပြန်ပွားမှုနှုံးနေတက်နေတဲ့နေရာတွေမှာတော့ကျမတို့ stay at home ကြီးညာပါလိမ့်မယ်အစိုးရဟာ covid ပြန်ပွားမှုကိုထိရှုပ်နိုင်ဖို့နာမည့် christmas ပွဲတော်နဲ့နှစ်တကူပွဲတော်တွေကိုလည်းလူစုလူဝေးနဲ့ကျင်းပဖို့ပိတ်ပင်လိုက်ပါတယ်ခင်ဗျာ